ပြုံးပါမနဲ့မိုးလင်းတာနဲ့အပြုံးလေးတစ်ပွင့်ကိုဆင်မြန်းထားပါလူတွေနဲ့စကားပြောတဲ့အခါပြုံးပြုံးလေးပြောပါနှုတ်ဆက်တဲ့အခါအပြုံးလေးနဲ့နှုတ်ဆက်ပါကော်ဖီတစ်ခွက်လာချပေးရဲ့စပွဲထိုးလေးကိုပြုံးပြလိုက်ပါရုံးကူလာရဲ့ဧည့်သည်တွေကိုလည်းအပြုံးလေးနဲ့ကျူလိုက်ပါအပြုံးဆိုတာငွေကုန်ကြေးကြမရှိပေမဲ့တန်ဖိုးကြီးရဲ့လက်ဆောင်ပါကိုအတွက်ကကိုပေးရလူတွေအတွက်ပါစိတ်ချမ်းသာစေတဲ့အားစီတစ်ခွက်ပါမောင်နေရဲ့လောကကြီးကိုလင်းစင်နိုင်တဲ့အလေးရောင်ပါအမြဲပြုံးနေတဲ့သူတွေကခက်တီတီနေတဲ့သူတွေမဲရွက်နေတဲ့သူတွေထက်ပိုပြီးတော့လူချီးလူခင်ပေါ်ပါရဲ့ပျော်တဲ့အခါပြုံးပါစိတ်ညစ်တဲ့အခါပြုံးထားပါစိတ်တူလာတဲ့အခါတတိလေးထားပြီးပြုံးကြည့်ပါကြောက်နေရင်လည်းပြုံးထားပါပျော်တဲ့အခါပြုံးတတ်ကြသလိုပြုံးထားရင်လည်းစိတ်ညစ်တာတွေနှဲပါလာတတ်တယ်ပူပြီးတော့ပျော်ရွှင်လာတဲ့ကြရည်လို့စိတ်ပညာလေးလာသူတွေကဆိုပါတယ်ပြုံးလိုက်တဲ့အခါခန္ဓာကိုယ်ကထုတ်ပြီးတဲ့ဓာတ်တွေကသွေးတူးတာနှလုံးခုန်မျက်နာတွေကိုတက်တာစေတယ်စိတ်ပြေလက်ပြောက်ဖြစ်စေတယ်စိတ်ထဲကြတာတွေနာကျင်ကြိုက်ခဲတာတွေကိုတက်တာစေရလို့သိပ္ပံပညာရှင်တွေကဆိုပါတယ်ကိုယ်ဘဝမှာစိတ်ညစ်ရာတွေများနေရင်အပြုံးလေးခြင်းမှာပေါင်းသင်းဆက်ဆက်ရေးမှာညံ့နေရင်မကြခဏပူပြုံးမှာအမြဲမဲရနေတဲ့သူတွေကိုတွေ့ရင်ပြုံးပြပါစိတ်ရင်းနေတဲ့သူတွေကိုအပြုံးလေးတစ်ပွင့်နဲ့အားပေးပါလှုပ်ချင်တာတွေလှုပ်ထားပြီးရောဟုတ်ကဲ့အလှဆုံးပြုံးနေလိုက်ပါခင်ဗျာအားလုံးကိုစိတ်နဲ့ပြကျမ်းမာချမ်းသာကြပါစေလေးစားစွာဖြင့်ပူဆောင်ကျူအခုတင်ဆက်ပေးခဲ့တာကတော့ဆရာပူဆောင်ကျူရဲ့ပြုံးမာဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်ပရိသတ်ကြီးတို့လည်းဒီဗီဒီယိုလေးကိုကြည့်ပြီးတော့အမြဲတမ်းပြုံးပြနိုင်ကြပါစေနော်